မြန်မာအမျိုးသမီးတွေမှာအများဆုံးဖြစ်ပေါ်ခံစားရလေ့ရှိတဲ့ထိတ်တန့်ကင်ဆာရောဂါ၅မျိုးထဲမှာတစ်ခုပါဝင်ဖြစ်ပြီးအသက်ဆုံးရှုံးမှုနှုန်းမြင့်မားတဲ့ကင်ဆာရောဂါတစ်ခုကတော့တောက်ဥအိမ်ကင်ဆာရောဂါပဲဖြစ်ပါတယ်။တောက်ဥအိမ်ကင်ဆာရောဂါဟာအသက်60ကျော်လာတဲ့အမျိုးသမီးတွေမှာအများဆုံးဖြစ်ပေါ်ခံစားရနိုင်တယ်လို့သိရှိရပါတယ်။ဘလို့အကြောင်းချက်တွေကတောက်ဥအိမ်ကင်ဆာရောဂါဖြစ်အောင်တွန်းအားဖြစ်ပေါ်စေနိုင်တယ်လို့မေးကြည့်တဲ့အခါမှာတော့ Center for Better Living မှဒေါက်တာစုနှင်းချိုကအခုလိုပြောပြခဲ့ပါတယ်။တောက်ဝင်ကန်ဆာယောဂါအဖြစ်များပါတယ်မြန်မာနိုင်ငံမှာရှိတဲ့မျိုးသမီးတွေမှာအဖြစ်များတဲ့ကန်ဆာယောဂါ၅ခုနဲ့မှာတစ်ခုပါဝင်ဖြစ်ပါတယ်ပြီးတော့အသက်ကြီးပိုင်းမျိုးသမီးတွေပေါ့နော်အသက်60အထက်မျိုးသမီးတွေမှာအဖြစ်များရအောင်တွေ့ရပါတယ်ဒီတောက်ဝင်ကန်ဆာကြောင့်တိမ်နှုံးရလဲတခြားကန်ဆာယောဂါတွေကပိုပြီးများရအောင်တွေ့ရပါတယ်ဒါကြောင့်လူပြူဆိုင်တင်ပါတယ်တောက်ဝင်ကန်ဆာဖြစ်ပွားနိုင်ခြေများတဲ့သူတွေကတော့ကိုယ်ဝန်ဆောင်ချိန်နောက်ကျသူများအပြူပေါ်ဝင်ချိန်ဆောသူများသွေးဆုံချိန်နောက်ကျသူများရင်သားကန်ဆာဖြစ်ပွားထားသူများ BRCA ဂျင်နုခေါ်တဲ့မူရပါမျိုးဗီဇာမှာပြောင်းလဲမှုရှိသူများဟော်မုန်းကုသမှုခံနေရသူများမှာအဖြစ်များရအောင်တွေ့ရပါတယ်။တောက်ဥအိမ်ကင်ဆာယောဂါဟာယောဂါနုစင်မှာအတိအသာထင်ရှားတဲ့လက္ခဏာတွေမဖြစ်ပေါ်စေဘဲယောဂါရင့်လာတဲ့အခါမှာတော့ဝမ်းပိုက်ဖောင်းပွားတာ၊လေးပွားတာ၊အစာမကြေဖြစ်တာ၊ဝမ်းချုပ်တာ၊စီးခဏခဏသွားတာ၊ခါနာတာ၊အကြောင်းတစ်စုံတစ်ရာမရှိဘဲကိုယ်လေးချိန်ရော့ကျသွားတာစတဲ့လက္ခဏာတွေကိုဖြစ်ပေါ်ရရှိစေနိုင်တယ်လို့သိရပါတယ်။အကြောင်းအချက်မျိုးမျိုးစုပေါင်းပြီးဖြစ်ပေါ်တဲ့တောက်ဝင်ကင်ဆာယောဂါရှိမရှိမကြာခဏဆန်းသက်စစ်ဆေးမှုတွေပြုလုပ်ပေးမယ်ဆိုရင်ယောဂါကိုစောစောစီးစီးစစ်ဆေးတွေ့ရှိနိုင်ပြီးပျောက်ကင်းအောင်ကုသနိုင်တဲ့အခွင့်အရေးတွေကိုတိုးတက်လာစေနိုင်တယ်လို့ဆိုပါတယ်။ဟုတ်ကဲ့အဓိကတော့တောက်ဝင်ကန်ဆာဘာကြောင့်ဖြစ်ပေါ်ရလဲဆိုတော့ကျွန်တော်တို့အခုချိန်ကြီးတိကျကြမသိရသေးပါဘူးအဲ့အတွက်ကြောင့်လို့ကုသကာကွယ်လို့ရတဲ့နည်းလမ်းကတိကျကြမရှိပေမဲ့ဒီမျိုးသမီးတွေပေါ့နော်လူသားစုမျိုးရင်းမှာရင်သားကန်ဆာဖြစ်ပွားထားမယ်ဥလံကြောင့်ကန်ဆာရောဂါဖြစ်ပွားထားတဲ့လူရှိနေပေါ့နော်အဲ့လိုမျိုးဆိုရင်ကျန်းမာရေးပုံမှန်စစ်ဆေးနေတင်ပါတယ်ပြီးတော့အချို့ပေါ့နော်ကန်ဆာအချို့သူတည်တနာပြုချက်အရာဆိုလို့ရှိရင်မိခင်တို့တိုက်ကြွေးရတယ်တတိသားဆေးသုံးဆွဲရတယ်ကဒီတောက်ဝင်ကန်ဆာဖြစ်ပွားနိုင်ခြေကိုညှော်နေစေရလို့လည်းသိရပါတယ်။အဲ့တော့အဓိကအနေနဲ့ကတော့ရှေ့ရပြောခဲ့ရပေါ့နော်ကန်ဆာယောဂဖြစ်ပွားတောက်ဝင်ကန်ဆာယောဂဖြစ်ပွားနိုင်ခြေများတဲ့သူတွေကပုံမှန်ကျန်းမာရေးစစ်ဆေးနေမှုကိုပြုလုပ်သင့်ပါတယ်။အသက်40နှစ်ထက်အမျိုးသမီးတွေအားဆိုရင်3နှစ်တစ်ချိန်ကျန်းမာရေးစစ်ဆေးမှုပြုလုပ်သင့်ပြီးအသက်60နှစ်ထက်အမျိုးသမီးတွေအားဆိုရင်တစ်နှစ်တစ်ချိန်ကျန်းမာရေးစစ်ဆေးမှုကိုပြုလုပ်သင့်ပါတယ်။တောက်ဝင်ကန်ဆာကိုသိရဖို့အတွက်ကြိုပြီးစစ်ဆေးနိုင်တဲ့နည်းလမ်းတွေကတော့television တက်မှန်လို့ခေါ်တဲ့ ultrasound ကိုဝမ်ပတ်မှတစ်ဆင့်ရောဒါမှမဟုတ်ရင်အမျိုးသမီးမိဘလမ်းကြောင်းကိုတစ်ဆင့် IP ရောစစ်ဆေးနိုင်ပါတယ်။နောက်တနည်းအားတော့ဒီသွေးရည်မှာရှိတဲ့ကန်ဆာမာကာပေါ့နော်။ဒီသူ CA125 လို့ခေါ်တဲ့တက်တမျိုးအနည်းများစစ်ဆေးနိုင်ပါတယ်။ဘာလို့လဲဆိုတော့ CA125 တက်ကတောက်ဝင်ကန်ဆာယောဂါရှိတဲ့လူတွေမှာမြင့်တက်နေရအောင်တွေ့ရတတ်ပါတယ်။ဒါပေမဲ့ CA125 တက်တိုင်းလည်းတောက်ဝင်ကန်ဆာလို့ပြောလို့မရပါဘူး။တခြားယောဂါတွေမှာလည်းသူကမြင့်တက်တတ်ပါတယ်။အခြေခံကျန်းမာရေးစစ်ဆေးချက်တွေမှာတောက်ဝင်ကင်ဆာယောဂါလိုတန်တရားဖြစ်ဖွယ်လက္ခဏာတွေတွေ့ရပြီဆိုရင်တိတိကျကျသိရှိဖို့အတွက်လိုအပ်တဲ့ဆန်းသက်စစ်ဆေးမှုတွေလုပ်ဆောင်ပြီးမှတောက်ဝင်ကင်ဆာယောဂါအဖြစ်သတ်မှတ်သင့်တယ်လို့သိရပါတယ်။အခြေခံစစ်ဆေးမှုတွေမှာပုံမှန်မှန်တာကိုတွေ့ရမယ်ဆိုလို့ရှင်သိကြအောင်လို့ဒီတင်မဆုံပိုင်းနဲ့ဝမ်ပိုက်ပိုင်းကို CT scan ရိုက်နိုင်ပါတယ်။အဲ့လိုရိုက်လိုက်တဲ့အခါမှာဒီတောက်ဝင်ကအလုံးအကျိတ်ပေါ့နော်။သို့မဟုတ်အရေးကြီးတွေ့ရမယ်ဆိုလို့ရှင် biopsy လို့ခေါ်တဲ့အသားစယူပြီးတော့ကန်ဆာကျိတ်ဟုတ်မဟုတ်တကွဲဆန်းသက်စစ်ဆေးနိုင်ပါတယ်။တကယ်လို့အဲ့ဒီကကန်ဆာကျိတ်ဖြစ်ပြီဆိုရင်နော်ကန်ဆာဆဲလ်အမျိုးစားနဲ့ဒီကန်ဆာဆဲလ်ကြီးခန္ဓာကိုယ်ရဲ့တခြားနေရာကြီးပြန့်နှံ့မှုရှိမရှိသိနိုင်တဲ့ PET CT scan ဆိုတာစစ်ဆေးလို့ရပါတယ်။အဲ့ဒါမှကျမတို့ကဒီတောက်ဝင်ကန်ဆာမှာအဆင့်၄ဆင့်ရှိတဲ့အနက်ကပေါ့နော်။ဘယ်အဆင့်ကိုရောက်နေပြီဆိုတာသိရှိနိုင်မှာဖြစ်ပြီးတော့ခြေရောက်တဲ့ကုသမှုကိုပေးနိုင်မှာပဲဖြစ်ပါတယ်။ဘယ်ကန်ဆာရောဂါမဆိုစောစီစွာသိရမယ်ဆိုလို့ရှိရင်ကုသမှုရလက်ကောင်းများရနိုင်ပါတယ်။ကန်ဆာဆိုတာနဲ့ကြောက်နှံ့မသွားပါနဲ့။ရှာပုံးနေပါနဲ့။မြန်နိုင်သမျှမြန်မြန်ကုသမှုခံယူသင့်ပါတယ်။အခုခေတ်မှာဆိုလို့ရှိရင်ဒီကန်ဆာဖြစ်တာနဲ့ကျုံးမဲ့ကြပါတာမဟုတ်ပါဘူး။ဒီပိုပြီးကောင်းလာတဲ့ကုသမှုနည်းလမ်းတွေဆေးဝါးတွေပေါ်ထွက်လာတဲ့အတွက်စိတ်ဓာတ်မကျပဲမျောလင့်ချက်အပြင်းနဲ့ကန်ဆာယောဂါကိုတိုက်ထုတ်မယ်ဆိုရင်မိသားစုနဲ့အတူတူသက်တမ်းစိတ်ပျော်ရွှင်ရွှင်နေသွားနိုင်မှာဖြစ်ပါတယ်။တောက်ဥအိမ်ကင်ဆာယောဂါမဖြစ်အောင်ကာကွယ်နိုင်မှုအတွက်တိကျတဲ့ကြိုတင်ကာကွယ်မှုနည်းလမ်းတွေမတွေ့ရှိသေးတာကြောင့်ကျန်းမာရေးစစ်ဆေးမှုတွေမကြာခဏပြုလုပ်ပြီးယောဂါကိုစောစောစီးစီးသိရှိအောင်ဆောင်ရွက်နိုင်တဲ့အကြောင်းသတင်းပေးပို့လိုက်တာဖြစ်ပါတယ်။ကျွန်တော်တန့်ဆိုပါ